ယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်အားလုံးမင်္ဂလာပါခင်ဗျကျွန်တော်ကတော့ဒေါက်တာစုတောင်းပြည့်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကတော့ဆေးလိပ်ကိုဘယ်လိုဖြတ်ကြမလဲဆိုတဲ့ခေါင်းစဉ်နဲ့အကြောင်းအရာလေးဖြစ်ပါတယ်ဆေးလိပ်ကိုဘယ်လိုဖြတ်ကြမလဲကဘာပေါ်မှာနှစ်စဉ်နှစ်တိုင်းဆေးလိပ်တောက်ချင်းကြောင့်တည်ဆုံးစုလူဦးရေဟာ8တန်းလောက်ရှိနေပါတယ်တဲ့အဲ့ဒီထဲကမှ9တန်းလောက်ကတော့ကိုကိုရိုင်းဆေးလိပ်တောက်ချင်းကြောင့်တည်ဆုံးတာဖြစ်ပြီးတော့1.2တန်းလောက်ကတော့ကိုတိုင်းတောက်သုံးတာကြောင့်မဟုတ်ဘဲ second hand smoke လို့ခေါ်တဲ့သူများတောက်တဲ့ဆေးလိပ်ငွေရခုရှိမှလာပြီးတက်ရောက်ပြီးတော့မှတည်ဆုံးတာဖြစ်ပါတယ် second hand smoke ဆိုတာကတော့ဆေးလိပ်ငွေတွေကိုနှစ်ရှည်လာများကာလတော်တော်ကြာရှူရှိုက်မိတာကိုဆိုလိုပါတယ်အထူးသဖြင့်ဆေးလိပ်ဆွဲတောက်တတ်တဲ့သူတွေနဲ့အနီးကပ်နေထိုင်ရသူတွေမိသားစုဝင်တွေဖြစ်တာများပါတယ်ကိုယ်တိုင်မတောက်သုံးတာတောင်ဒီလိုကာလအကြာကြီးဆေးလိပ်ငွေတွေရှူနေရတဲ့အခါသူ့မှာပါတဲ့ဓာတ်ပစ္စည်းတွေကြောင့်အဆုတ်ကိုထိခိုက်ပြီးတည်ဆုံးတာပဲဖြစ်ပါတယ်ဆေးလိပ်တောက်ခြင်းကြောင့်ဘာယောဂါတွေဖြစ်နိုင်တယ်လဲတဲ့အဆုတ်ကင်ဆာယောဂါဖြစ်ရခြင်းရဲ့အဓိကအကြောင်းရင်းကတော့ဆေးလိပ်တောက်တာကြောင့်ပဲဖြစ်ပါတယ်ဆေးလိပ်တောက်သူရဲ့86ရာခိုင်နှုန်းလောက်ကအဆုတ်ကင်ဆာဖြစ်တာကိုတွေ့ရပါတယ်။အခြားအဆုတ်ယောဂါတွေဖြစ်တဲ့နာရာရှည်၊လေပြွန်ရောင်နာ၊လေအိပ်ပြတ်တာတွေလည်းဖြစ်နိုင်ပါတယ်။အဆုတ်တင်မကဘဲနဲ့အသက်ရှူလမ်းကြောင်းကအင်္ဂါစိတ်ပိုင်းတွေမှာလည်းကင်ဆာဖြစ်နိုင်တယ်လို့ခန္ဓာကိုယ်ကအခြားအင်္ဂါတွေမှာလည်းကင်ဆာဖြစ်နိုင်ပါသေးတယ်။ဒါအပြင်နှလုံးသွေးကြောကျဉ်းတာ၊လေဖြတ်တာတွေလည်းဖြစ်နိုင်ပါတယ်။ဆေးလိပ်တောက်တဲ့အမျိုးသမီးတွေမှာဆိုရင်ကိုယ်ဝန်ဆောင်တဲ့အခါမှာမလူလားအတွေ့ပြဿနာတွေဖြစ်နိုင်ပါတယ်။ဥမာကိုဝင်ဆောင်စဉ်တရေသားကိုလေးချိန်မပြည့်တာကိုဝင်မဆောင်နိုင်တာအရွယ်မတိုင်ခင်သွေးဆုံးတာအယိုးပွားတာအဆရှိတာတွေဖြစ်နိုင်ပါလေဆေးလိပ်ဖြတ်လိုက်ရင်တဲ့ဘာဘလို့အကျိုးကျေးဇူးတွေရနိုင်တယ်လေတဲ့အဓိကကတော့အထက်ကဖော်ပြခဲ့တဲ့ယောဂါတွေဖြစ်ဖို့အခွင့်အရေးနည်းတော်မှာပေါ့ဗျာအရွယ်မတိုင်ခင်ဆေးလိပ်ကြောင့်စောစောစီးစီးတည်ဆုံးနှုန်းကိုလည်းလျှော့ချနိုင်တဲ့အပြင်တကယ်လို့အခြားယောဂါတွေမရှိခဲ့ဘူးဆိုရင်ဆေးလိပ်ဖြတ်တာကြောင့်မလို့နောက်ထပ်10နှစ်လောက်အသက်ရှင်နိုင်တယ်လို့ဆိုကြပါလေဒါကြောင့်ဆေးလိပ်ကြောင့်ကုန်ကြရတဲ့ကုန်ကြစိတ်ကိုလည်းချော့ချရရောက်မှာဖြစ်ပါတယ်။မြို့သားညီညီရေးအစိုးရကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတာလေးတခုဆိုရင်တော်တော်ကောင်းပါလေ။ဆေးလိပ်ကွန်းရဆေးရကြီးနဲ့ဝေးဝေးနေတာကြာလေလေပုံမူပြီးကျန်းမာလာလေလေဆိုတဲ့ခေါင်းစဉ်လေးနဲ့ဖော်ပြထားတာပါ။အဲ့ဒီမှာဗာလဲဆိုတော့ဆေးလိပ်နဲ့ဝေးဝေးနေလိုက်တာကွန်းရနဲ့ဝေးဝေးနေလိုက်တာဆေးရကြီးနဲ့ဝေးဝေးနေလိုက်တာပေါ့နော်။မိနစ်20ကြာလာရင်နဲ့နှလုံးခုန်နှုန်းကြီးကျလာမယ်တဲ့။12နာရီကြာတဲ့အခါမှာတော့သွေးတွင်ကာဗွန်မိုနောက်ဆိုက်ပါဝင်မှုပုံမှန်သို့ကျလာမယ်တဲ့နှစ်ပတ်ကနေ3လကြာတဲ့အခါမှာတော့နှလုံးဖောက်နိုင်ကြီးစတင်ကျလာမယ်အဆုတ်လုပ်ငန်းလုံဆောင်မှုတွေစတင်တိုးတက်လာမယ်တဲ့တလကနေ6လကြာတဲ့အခါမှာတော့ချောင်းဆိုးခြင်းနဲ့အသက်ရှူကျပ်၍မောတာတွေပျော်နေလာမယ်တဲ့တစ်နှစ်ကြာတဲ့အခါမှာတော့နှလုံးသွေးကြောခြင်းယောဂါထပ်တိုးဖြစ်နိုင်ကြီးဟာဆေးလိပ်ကွန်းရတောက်တဲ့သူစားတဲ့သူနဲ့ရှင်ထပ်ဝဲကျဆင်းလာမယ်တဲ့ဆေးလိပ်ကွန်းရဖြတ်ပြီး9နှစ်ကနေ15နှစ်ကြာတဲ့အခါမှာတော့လေဖြတ်နိုင်ကြီးကဆေးလိပ်ကွန်းရမတောက်မစားသူတူးကဲသူရော့ကြသွားမယ်တဲ့10နှစ်ကြာတဲ့အခါမှာတော့အဆုတ်ကင်ဆာနဲ့ဒေဆုံးနိုင်ကြီးဟာဆေးလိပ်ကွန်းရတောက်တဲ့သူစားတဲ့သူနဲ့ရှင်ထပ်ဝက်ခံမယ်ရှိတော့မယ်တဲ့15နှစ်ကြာတဲ့အခါမှာတော့နှလုံးသွေးကြောခြင်းယောဂါဖြစ်နိုင်ကြီးဟာဆေးလိပ်ကွန်းရမတောက်မစားသူတူးလိုပဲပြန်ပြီးကြာသွားပါမယ်တဲ့ဒါကြောင့်မလို့ကျွန်တော်တို့ကဆေးလိပ်ကွန်းရကိုဖြတ်မဖြစ်မနေလိုအပ်ပါလေအဲ့တော့ဆေးလိပ်ကိုဘယ်လိုဖြတ်မလဲဆိုပြီးတော့ပြောစရာဖြစ်လာပြီပေါ့နော်ဆေးလိပ်ကိုဘယ်လိုဖြတ်ကြမလဲတချို့တွေကတော့ဆေးလိပ်တောက်တာကိုတိကနေဖြတ်တတ်ကြပါတယ်ဒီနီလန်းကတော့တချို့တလေအတွက်အစင်ပြေနိုင်ပေမဲ့တိကနေဖြတ်ချဖို့အစင်မပြေတဲ့သူတွေလည်းရှိနိုင်ပါတယ်တချို့တွေကတော့ဖြည်းဖြည်းချင်းဖြတ်တဲ့နည်းကိုသုံးကြပါတယ်ဥပမာပြောရရင်အရင်ကတရက်ကိုကိုတောက်တဲ့နှုံးတဲ့တလိမ့်နှစ်လိမ့်စသဖြင့်တူတူပြီးရော့သွားတဲ့နည်းပေါ့နော်နောက်ဆုံးလုံးဝပြတ်သွားတဲ့နည်းဖြစ်ပါတယ်ဆေးလိပ်တောက်ချင်တဲ့မိမိစိတ်ကိုထိမ့်ဖို့နဲ့တီးခံနိုင်ဖို့ကတော့အထူးလိုအပ်တာပေါ့ခင်ဗျာအနောက်နိုင်ငံတော်တော်များများမှာတော့နီကိုတင်း replacement therapy လို့ခေါ်တဲ့နီကိုတင်းအစားထိုးပြီးဆေးလိပ်ဖြတ်ကြပါတယ်ဒီခုထုံးကတော့ဆေးလိပ်အစားထိုးအနေနဲ့နီကိုတင်းကိုငုံစေးပြီးကဲအစားရှိတဲ့ပုံစံတွေနဲ့ပေးတာဖြစ်ပါတယ်ဒီခုထုံးကိုပေးတဲ့အတွက်ကြောင့်မို့လို့ကာယကံရှင်ကဆေးလိပ်ဖြတ်တဲ့အခါမှာရတဲ့စိတ်ပိုင်းဆိုင်ရာလက္ခဏာတွေကိုလည်းညှော်နေနိုင်စေတယ်လို့ဆိုပါတယ်လိုအပ်တဲ့ဆေးဝါးတောက်သုံးမှုတော့တက်ကြွန်းနားလည်တဲ့ဆရာဝန်နဲ့တိုင်ပင်ပြီးမှတောက်သုံးရမှာဖြစ်ပါတယ်။တော်တော်များများကတော့ဆေးလိပ်ကိုစိတ်ညစ်ရင်စိတ်ဖိစီးရင်စိတ်ထွက်ပေါက်အနေနဲ့တောက်တတ်ကြပါလေ။ဒါကြောင့်ဒီလိုအကျင့်တွေရှိတယ်ဆိုရင်စိတ်ဖိစီးတဲ့အချိန်တွေမှာမိမိဝါသနာပါတဲ့အခြားတစ်ခုခုနဲ့အချိန်ဖြုံးတတ်တဲ့အကျင့်ကိုပြန်မွေးယူရပါမယ်။အတတ်နိုင်ဆုံးကိုယ့်ကိုယ်ကိုစ
ိတ်ဖိစီးမှုဖြစ်စေနိုင်တဲ့အရာတွေကိုစူးစမ်းပြီးရှောင်ကျဉ်ရပါမယ်။စိတ်ဖိစီးမှုဖြစ်တဲ့အချိန်တွေမှာဆေးလိပ်တောက်မိနိုင်တဲ့အတွက်ကြောင့်စိတ်ဖိစီးမှုကိုလျှော့ချပေးနိုင်တဲ့အသက်ရှူလေ့ကျင့်ခန်းလုပ်တာ၊အကျောလျှော့တာ၊တရားထိုင်တာ၊ယောဂဆော့တာ၊စိတ်ကြည်လင်စေတဲ့သချင်းနားထောင်တာအစရှိတာတွေလုပ်နိုင်ပါမယ်။နောက်တစ်နည်းအနေနဲ့ကတော့ဆေးလိပ်တောက်ခြင်းစိတ်ဖြစ်လာပြီးဆိုရင်ငါနောက်10မိနစ်မှဆေးလိပ်တောက်မယ်ကွာဆိုပြီးမိမိကိုယ်ကိုသတိပေးတာပါ။အဲ့ဒီအချိန်တွင်းမှာလည်းစိတ်ပြောင်းသွားအောင်အခြားတစ်ခုခုလုပ်လိုက်ပါတတ်နိုင်ရင်တော့ဆေးလိပ်မတောက်ရသတ်မှတ်ထားတဲ့နေရာတွေကိုတွားကြည့်ပါဒီလိုလှုပ်ချင်းအဖြစ်ဆေးလိပ်တောက်ဖို့နှောက်ရှက်ဟန်ထားသလိုဖြစ်စေတဲ့အတွက်ကြောင့်ဖြစ်ပါတယ်လေ့ကျင့်ခန်းတွေလုပ်ပေးလို့ရပါတယ်ဆေးလိပ်တောက်တတ်တဲ့အချိန်တွေမှာအားစားတစ်ခုခုနဲ့အစားထိုးကြည့်လိုက်ပါပြေးတာလမ်းလျှောက်တာထိုင်ထလေ့ကျင့်ခန်းအစရှိတာတွေလုပ်ပေးနိုင်ပါတယ်မိသားစုတငယ်ချင်းတွေတက်ကြွနားလည်တဲ့သူတွေနဲ့ဆေးလိပ်ဖြတ်ဖို့နည်းလမ်းတွေတိုင်ပင်ဆွေးနွေးပါလိုက်နာပါဆေးလိပ်ဖြတ်တာကြောင့်ဘလို့အချိုးကျစုတွေရနိုင်နေဆိုတာအငဲအမှတ်ရနေပါဥမာကိုနေလို့ပိုကောင်းလာတယ်ကျန်းမာရေးပိုကောင်းလာတယ်ကို့ကြောင့်ကို့မိသားစုဝင်တွေမှာလည်း second hand smoke မဖြစ်တော့ဘူးပတ်ဆက်ချွေတော်နိုင်မယ်စတာတွေကိုအငဲတွေးတော့နေပါဆေးလိပ်စဖြတ်ဖြတ်ခြင်းမှာတော့ကနာမငြိမ်ဖြစ်တာစိတ်ဆက်တာပင်ပန်းတာချွေးထွက်တာအစရှိတဲ့လက္ခဏာတွေခံစားရနိုင်ပါလေဒါပေမဲ့နောက်10ရက်လောက်ကြာတဲ့အခါမှာတော့ဒီလက္ခဏာတွေတဖြည်းဖြည်းချင်းပျောက်ကွယ်သွားပါလိမ့်မယ်ဒီလိုဆိုရင် e-cigarette လို့ခေါ်တဲ့လူငယ်တွေကြားမှာရေပန်းစားတဲ့ electronic cigarette တွေကိုရောဆေးလိပ်အစားထိုးဖြစ်အသုံးပြုနိုင်လားဆိုတဲ့မေးခွန်းပေါ်လာပါပြီ။ကမ္ဘာကျန်းမာရေးအဖွဲ့ကြီးကတော့ e-cigarette တော့ဘာတော့နားမလဲဘူး။တားမြစ်ထားပါတယ်။ e-cigarette ကောဆေးလိပ်ကောကွန်းရာကောဆေးရည်ကြီးကောအကုန်တားမြစ်ထားပါတယ်။တကယ် cigarette တကယ်ဆေးလိပ်ထက်စာရင်ဓာတ်ပစ္စည်းပါဝင်မှုနည်းတယ်လို့ပြောကြပါမိမယ်လေ။ e-cigarette တွေကြောင့်ဖြစ်တဲ့အဆုတ်ဒဏ်ရာနဲ့သေဆုံးသူတွေလည်းရှိနေပြန်ပါလေ။ဒါအပြင် e-cigarette ထဲမှာဓာတ်ပစ္စည်းထောင်ပေါင်းများစွာပါဝင်နေပြီးတချို့တွေကဘာမျိုးစားမှန်းတောင်ခွဲခြားလို့မရနိုင်ဘူးတဲ့။အန္တရာယ်ရှိတဲ့ဓာတ်ပစ္စည်းတွေပါဝင်နေတာကိုလည်းတွေ့ရပါတယ်တဲ့။ပြီးရင်ကိုကမရက်နိုင်ရင်ပေါ့နော်။ပုံမှန်တောက်နေတဲ့ဆေးလိပ်လိုပဲ e-cigarette လည်းဆွဲရပါလေဗျာ။ဒါအပြင်ပုံမှန်ဆေးလိပ်တွေထက်ပိုပြီးနီကိုတင်းပါတယ်လို့လည်းဆိုကြပါတယ်။ဒါကြောင့်မလို့ e-cigarette လည်းအစားထိုးအနေနဲ့မတောက်ပါနဲ့။ e-cigarette လည်းမတောက်နဲ့။ရိုးဆေးလိပ်လည်းဖြတ်၊ခွင်ရလည်းဖြတ်၊ဆေးရည်ကြီးငုံတာလည်းဖြတ်ပြီးတော့ရှီကားလိုဟာမျိုးတွေအိန္ဒိယဝင်တဲ့ဒီပါဇက်ထဲငုံတဲ့ဆေးလိုဟာမျိုးတွေပေါ့နော်ဒါတွေလည်းလုံးဝမသုံးဆွဲပါနဲ့တကယ်လို့ဆေးလိပ်ဖြတ်ပြီးတဲ့အချိန်မှာတော့ကိုကဘာတွေကိုကလှုပ်လို့ရလဲဆိုရင်ဟင်းသီးဟင်းရက်နဲ့တတိပလန်တွေပူစားပါနောက်ခုကတော့ချင်းတဲ့အသီးပေါ့နော်အဲဆေးလိပ်တောက်ချင်းတဲ့အာသီးသားဖြစ်မှုကိုလျှော့ချပေးနိုင်တဲ့အသီးတွေပေါ့ဒီအသီးနှံတွေစားသုံးပါနောက်ခုကတော့ပီကယ်ဝါးပါငုံစေးငုံပါကိုလည်းလှူရှာမှုများများလုပ်ပေးပါရေများများတောက်ပါကိုရဲ့ပတ်ဝန်းကျင်ကိုလည်းဆေးလိပ်ပါလို့ဖြတ်တင်ကြအောင်ဘလို့ဖြတ်တင်ကြအောင်ကျန်းမာရေးဘူးတူတာမျှဝေပါဒီလောက်ဆိုရင်တော့ဆေးလိပ်တောက်ချင်းရဲ့ဆိုးကျိုးတွေနဲ့ဆေးလိပ်ဘလို့ဖြတ်တင်လဲဆိုတာပြည့်ပြည့်စုံစုံသိရှိလောက်ပြီလို့ထင်ပါတယ်ကိုတိုင်းအတွက်ရောကို့မိသားစုအတွက်ရောကျန်းမာခြင်းရလက်တပါဆိုတဲ့စောင့်မုန်းတဲ့အညီအထက်ကပြောခဲ့တဲ့နီလန်းတွေကိုလိုက်နာပြီးတော့ဆေးလိပ်ဖြတ်ကြမယ်နော်ဆေးလိပ်တွေမကောက်ဘူးကွန်းရလည်းမစားကြနဲ့နော်ကွန်းရလည်းမကောက်ဘူးဆေးရည်ကြီးငုံတာတွေအိန္ဒိယလာတဲ့ရှီကားလိုဆေးရည်ငုံတာတွေဒါတွေကိုလည်းကျွန်တော်တို့ရှောင်ကျင်ကြမယ်နော်။ဒါလို့ဆိုရင်တော့ဆေးလိပ်ဘယ်လိုဖြတ်ရမလဲဆိုတာမိတ်ဆွေတို့အနေနဲ့နားလည်သဘောပေါက်ပြီးထင်ပါလေ။မြမပြည်သူပြည်သားများအားလုံးစိတ်ကျမ်းမာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ။စစ်အာဏာရှင်စနစ်ဆိုးအောက်ကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေ။ရေတော်ဘုံအောင်ရမည်။ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးထူးပဲတင်ရှိပါရစေ။ကျွန်တော်တို့ရဲ့ channel မှာကျမ်းမာရေးအသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် Subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ။